မြန်မာပြည်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကအလုံးမှာစိတ်ဖိစီးလို့ဆိုကစတိုးဆိုင်ကိုမီရှိုခဲ့တဲ့ဂျပန်အလုပ်သမားဖန်စီခံရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဂျပန်နိုင်ငံကအချိန်ပိုင်းအလုပ်သမားတူဟာလွန်ခဲ့တဲ့ရက်သတ္တပတ်တုန်းကသူ့အလုပ်လုပ်နေတဲ့စတိုးဆိုင်ကိုမီရှ
Tasuya Masu Sawa Sodua, Sai Dama Sienzu, Soka Mashide, Candy Pot Soka Sizaki Sodosango, Sona Satoya Nika, Misho Mune, Anabanguye, Pansy Tainting Kankayare Lutiavare. အိမ်ဆောက်ပစ္စည်းအယောင်ဆိုင်မှာတနစ်ခန့်ပို့ဆောင်ရင်းနဲ့လုံခြုံရေးဝန်ထမ်းအဖြစ်လောက်ကန်ခဲ့ပူတဲ့အမျိုးသားဟာအာဏာပိုင်တွေနဲ့စကားပြောခဲ့ရမှာ၎င်းရဲ့အဖြစ်ကိုဝန်ခံခဲ့ပါတယ်။သူဟာသူ့အလုံးမှာတနစ်ခန့်နေပြီးအလုံးလုပ်ခဲ့တာဖြစ်ကစိတ်ပိုင်းဆိုင်ရာပြဿနာတွေကြောင့်အခုလိုကျူးလွန်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ ကျွန်တော်ရဲ့အလုံးမှာအရန်စိတ်ဖိစီးနေလို့ဆိုင်ကူမီရှိုးလိုက်တာလို့စုံစမ်းစစ်ဆေးရေးမှုတွေအားပြောကြားခဲ့ပါတယ်။မဆုစောဝရဲ့မီရှိုးမှုကျူးလွန်ခြင်းအတွင်းအိမ်ဆောက်ပစ္စည်းအယောင်ဆိုင်မှာသူအပါဝင်ဖောက်တဲ့အများပြားနဲ့ဝန်ထမ်းဒါဇင်ကျော်ရှိနေကြောင်းသိရပါတယ်။ဆိုင်မီလောင်မှုအတွင်းအသက် 42နှစ်ပေါင်းများစွာကြာအောင်ဂျပန်ဝန်ထမ်းတွေရင်ဆိုင်ကျုံတွေ့နေရတဲ့ပြဿနာဖြစ်ပြီးနိုင်ပေါင်းများစွာကြာအောင်အလုပ်အချိန်ပိုရေလုပ်ခြင်းကြောင့်တည်ဆုံးတယ်လို့အဓိပ္ပာယ်ရတဲ့ကာရိုရှိဟူသောဝေါ်ဟာရာကိုထောင်930ပြည့်နှစ်လွန်နေမှာစတင်အသုံးပြုခဲ့ပါတယ်။ 2013ခုနှစ်တုန်းကလည်းကောင်းချီးပိုင်းသတင်းတွေမှာဖော်ပြခြင်းခံရတဲ့အဖြစ်အပျက်တစ်ခုဟာနှလုံးရောဂါကြောင့်အိပ်ရတဲ့မှာသေဆုံးနေခဲ့တဲ့အသက်39နှစ်အရွယ်သတင်းတောက်မီဝါဆာတိုရဲ့အကြောင်းဖြစ်ပါတယ်။ဆာတိုဟာအချိန်ပိုတရာ59ကိုးနာရီကြောင်းအလုပ်လုပ်ခဲ့ပြီးတလမှာနှစ်ရက်သာအနာယူခဲ့ကြောင်းစုံစမ်းစစ်ဆေးမှုအတွင်အလုံသမားစစ်ဆေးရေးအရာရှိတွေကရှာဖွေတွေ့ရှိခဲ့ပါတယ်။ 2019ခုနှစ်တုန်းကလည်းစေဘဝင်အပင်နဲ့ထုတ်လုပ်တဲ့အရက်ကုမ္ပဏီရဲ့စစ်တမ်းတစ်ခုအရဂျပန်အမျိုးသမီး၄ဦးမှာတဦးဟာအလုပ်အလွန်ကျုံလုပ်ခြင်းကြောင့်သူတို့ရဲ့ချင်းတွေ့နေတဲ့အချိန်တွေမှာအိပ်ပျော်သွားတတ်ကြတယ်လို့သိရပါတယ်။အဲ့ဒီမတိုင်ခင်နှစ်မှာလည်းဂျပန်အလုပ်သမားဝန်ကြီးဌာနကအလုပ်အလွန်ကျုံလုပ်ခြင်းကြောင့်သေဆုံးရတဲ့အလုပ်သမား